ခန္ဓာစီစဉ်300ကျေးဇူးတော်ရှင်ဆရာတော်ဘုရားထံမှသင်္นานဖွင့်ပွဲဩဝါဒမှာစကားနာကြားရန်ဖြစ်ပါတယ်။တို့ဖြစ်ပါ၍ကျေးဇူးတော်ရှင်ဆရာတော်ဘုရားထံမှဘုရားတပည့်တော်တို့အားတနာငင့်ညာချီးမြှောက်သည့်အနေဖြင့်ဖွင့်ဩဝါဒစကားမွေးကြားပေးပါရန်ယူသည်လေးမြတ်စွာဖြင့်ခြေတော်ဆုံးဥခတ်၍လျှောက်ထားပါသည်ဘုရားဓမ္မပညာသင်တန်းဒီနေ့ဖွင့်လှစ်မဲ့ဓမ္မပညာသင်တန်းကတော့သုတ်တံအနှစ်ချုပ်ကိုသင်မဲ့ဓမ္မပညာသင်တန်းဖြစ်တယ်ဒီယခုနှစ်စတင်ပြီးတော့ဖွင့်လှစ်တဲ့ဓမ္မပညာသင်တန်းတွေမှာရက်တို့သင်တန်းရက်ရှိသင်တန်းလို့ဆိုပြီးအားလုံးလိုက်နိုင်အောင်လို့အချိန်မအားလတ်တဲ့ပုဂ္ဂိုလ်တွေရက်တို့သင်တန်းတက်ပြီးတော့အချိန်ပေးနိုင်တဲ့ပုဂ္ဂိုလ်တွေရက်ရှည်သင်တန်းတက်ဖို့ဆိုပြီးဒီလိုဖွင့်လှစ်ခဲ့တယ်ပထမရက်တို့သင်တန်း10ရက်9ရက်တစ်ပိုင်း9ရက်တစ်ပိုင်း10ရက်မှာအဘိဓမ္မာအနှစ်ချုပ်လို့ဆိုတဲ့အခြေခံအဘိဓမ္မာခြုံငုံပြီးတော့ကြည့်ရှုတဲ့နည်းနဲ့အဘိဓမ္မာအခြေခံကို10ရက်နာရီပေါင်း20သင်တန်းပို့ချပြီးတော့ပြီးပြီဓမ္မပညာသင်တန်းရက်ရှိအမှတ်စဉ်1ကိုလည်းအပိုင်း1အပိုင်း2ခွဲပြီးတော့အပိုင်း1မှာဝိသုဒ္ဓိမက်မှာကမ္မထန်တရားအထုတ်ဖို့ရအတွက်အရေးကြီးတဲ့အခန်းကဏ္ဍဖြစ်တဲ့ဒိဋ္ဌိဝိသုဒ္ဓိအခန်းနဲ့ကင်္ခာဝေဒနာဝိသုဒ္ဓိလို့ဆိုတဲ့နာမရူပပရိစ္ဆေဒဉာဏ်ပိဿပရိက္ခဉာဏ်ဒီအခြေခံဉာဏ်နှစ်ခုလုံလောက်အောင်အသေးစိတ်ရှင်းပြတဲ့ဝိသုဒ္ဓိမဲ့ကျမ်းလာမူရင်းအတိုင်းနားလည်အောင်ဆိုပြီးတော့သင်တန်းပို့ချပြီးအပိုင်း1မှာတော့ဝိပဿနာတရားအထုတ်တဲ့အခါမှာလမ်းလွဲသွားနိုင်တဲ့အပိုင်းတွေကိုရှင်းပြတဲ့မေဃဉာဏတသနာဝိသုဒ္ဓိအပိုင်းအဲ့ဒီအပိုင်းကိုပြီးဆုံးအောင်ပို့ချပြီးလို့ရက်ရှိသင်တန်းရက်ပေါင်း28ရက်အဲ့ဒီရက်ပေါင်း28ရက်နိုင်ပေါင်း56နိုင်ပေါ့နော်အဲ့ဒါလောက်သင်တန်းပို့ချလို့ပြည့်စုံသွားပြီ